ဒီကရမရီယာကဲခါကဲခါဒီစေနာလေး
ခန္ဓာပေါ်လေခန္ဓာထဲမှာဘယ်ခန္ဓာကျွန်းလဲသရုံးလို့ပြောတော့သင်္ခါရခန္ဓာလေကျွန်းဘယ်ထဲကျွန်းမှာလဲသင်္ခါရခန္ဓာလေကျွန်းအဲ့ဒါအနတ္တလို့ခေါ်မဟုတ်ဘူးလေဟုတ်စေတနာဥပါဟောလိုက်တယ်အနတ္တလို့အနတ္တလို့ဟောထားတာကိုတကယ်တမ်းမှာဖြစ်ပြီးပြည့်တဲ့ဘောပဲရမှန်ပါအဲ့ဒါလေလူသွားရရိပ်ပါခဲ့လို့လိုက်ပြီးဒီကလာနေတယ်လို့ရိုက်လို့ရှင်းတယ်အနတ္တအတ္တဖြစ်ပါဘောလို့ဘုရားဘာသာမှာဆုံးဖြတ်ချက်ချလိုက်မှန်ပါအနတ္တဘာဖြစ်အတ္တဖြစ်ပါဘောနိုင်တာမပြင်းရင်မဖြစ်ဘူးဖြစ်ပါအားလုံးကဓမ္မတွေမပြင်းရင်ဖြစ်ပါဘုရားဘာသာမှာရှိတဲ့အတ္တဝါဒသိရှိသာလို့ဆုံးတော့ကမ္မဝါဒီဒိဋ္ဌိကံကိုမပြတ်ဘူးလို့ယူတဲ့ဒိဋ္ဌိဒီမရဘူးလားကျောပါအဲအနတ္တလက္ခဏာသုံးနေတာတေချာဟောလိုက်တော့လေသူအနတ္တရဲ့အပါဝင်ဖြစ်တယ်မပါဘူးလားအနတ္တရဲ့အပါဝင်ဖြစ်ပြီးဒီကရသွားတော့တယ်ဆိုတာတကယ်ဓမ္မကြီးရှင်းရှင်းလင်းလင်းမှမှတ်ထားသေးတယ်ပေါ့ဒါပြန်လူသွားရရိပ်ပါသလိုလိုက်နေတယ်လို့ဆိုရဥစ္စာကတကယ်ဓမ္မတို့ဒီနေ့ကပြောသလိုနေရတာဆောင်းပြီးကြတာတ ত্ত্ব ဝါတွေမှာဩကာမိကံဖဆိုကြတာပြပါစေတော့ဆိုပြီးကြတာချင်းချောင်းဆောင်းဟောတာမှတ်ပါဘုရားနိတ္တခသေဒနာကြတာသင်္ခါရအနတ္တဟောလိုက်တယ်သင်္ခါရစေဒနာဆိုတဲ့သင်္ခါရခန္ဓာတွေအနတ္တနာဟုတ်ဆိုတော့အနတ္တဟုတ်ပေါ့ဗျာဘုရားသဘောကျလားအပြင်သင်္ခါရကနောက်ကလိုက်နေပါသလားအနတ္တရဲ့ပြုတဲ့နေရာမှာပဲဖြုတ်ပါသလားလို့မေးမင်းသိတယ်ပြုတဲ့နေရာမှာဖြုတ်ပါဒါပြန်အဲ့ဒါအမှန်ထားလိုက်နော်တိုက်ရိုက်ခေါ်တဲ့နေရာတော့အနတ္တကခေါ်လိုက်ဘတ်တော်ရည်ငဲ့ပြီးနေရတဲ့ဆောင်းပြီးဒီကရသိဖို့ရနေရာညနေရာကြတဲ့ခါကျလူသွားရရိပ်ပါသလိုပေါ့ကွာသူကနောက်ကလိုက်နေတာပဲကာမိကံဖနဲ့မင်းနေကြရတာကာမတကောကံတာနဲ့မင်းမဥစ္စာတခါလေဘုရားကကမ္မသဘောကမ္မထာရောအဲဘိညာတို့များဟောလိုက်တဲ့ဖြစ်ချင်းဒကာဓမ္မတို့မယူရလို့ချင်းကံပေါ်ပါသတ္တရာတွေဖြစ်သဘောကျပါမယူရလို့ချင်းကံလေးရတော့နောက်ကမြဲလိုက်ပြီးဒီကရဏနေတော့ဒုက္ခဆင်းရဲရှိတုံးသူ့ကံကောင်းနေနောက်ကလိုက်နေတာပဲကာမိကံဖတွေကမြင်းဆောင်ချအောင်ပြီးဒီကရဏနေတယ်ဆိုတော့သူတို့ကဘယ်တော့မှမပြည့်စုံတဲ့တရားဒီနေ့ကပြောသူဆိုးလဲမကြံဆွဲထူတဲ့သဘောဟမ်ဒီဘွားရော့သွားမယ်ဆိုလို့ရှိရင်သူကချဲ့ပေးတဲ့သဘောမကြမ်းပါဘူးဆိုရင်သူကနေကြမ်းမအောင်လုပ်ပေးမယ်သဘောဒီမရောက်ဘူးကြောက်ပါဘူးနောက်တော့သူကနောက်ကတခါတည်းဒကာဓမ္မတွေကိုအမေဖေကလေးလေးသွားတဲ့နောက်တော့အမေဖေကနေပြေးခါလာမလဲမပြေအောင်နှမောင်းလေးဆွဲပြီးခါလာနောက်ကလိုက်နေတယ်လို့လိုက်တဲ့အိဗယ်မျိုးယူထားလို့ရှင်ဗာရိတိဖြစ်ကြမယ်ရှင်းကြရပါဘူးအဲ့ဒါဗုဒ္ဓဘာသာမှာရှိတယ်လို့ခွန်ကြီးကပဲယူလိုက်ပါလေမှန်ပါဘယ်နဲ့ဆိုကြမလဲရှိပါဘူးဗုဒ္ဓဘာသာမှာရှိတဲ့ဒိဋ္ဌိပဲလို့ဆိုလို့ရှိရင်ကံပေါ်မှာသတ္တရာတွေရှိနေခိုင်နေမြဲတယ်လို့ယူတဲ့သတ္တရာတွေရှိမရှိရှိပါဘူးဒါပြန်အနတ္တလက္ခဏာသုံးနဲ့ညှိလိုက်တဲ့အခါကျတော့သူမြဲတဲ့တရားလားမမြဲတဲ့တရားမမြဲတဲ့တရားသင်္ခါရအနတ္တသင်္ခါရဆိုင်ရံဘုရေအတ္တအဝိတ္တတကယ်လို့မင်းတို့နောက်ကလိုက်နေတယ်လို့ဆိုညာဟုတ်လားနိုင်ရသင်္ခါရအဘာရယသံဝတ္တယဒီသင်္ခါရလေးကပြည့်စုံဖို့ရအကြောင်းကိုမရှိဘူးတော့မင်းတို့နောက်ကလိုက်နေတယ်ဆိုလို့ရှိရှိသေးရလားမရှိပါဘူးလဘေဒဆသင်္ခါရေအုံမေသင်္ခါရဟောတုအုံမေသင်္ခါရမာဟေသုံးတိအဲဒီသင်္ခါရကဖြစ်ဒီသင်္ခါရမဖြစ်စေသည်အကုသိုလ်စေနာဘယ်တော့မှမလာစေသည်ကုသိုလ်စေတနာကံတနာပဲလိုက်နေစီသီးရရမရပါဘူးမရတော့ဩဒါပြန်အနတ္တပဲလို့ဆိုကြပါစို့နော်မှန်ပါဘူးနှုတ်ကမကြံဥဒ္ဒံစေတနာတော်မှာဆာယဝနုပိုင်နေယထာကာဏီဝရာရတော်ဟောရပါလိမ့်မယ်လို့မြေတဲ့နေရထခေါင်းပိရိကာရတ ত্ত্ব ဝါတွေသိအောင်လို့ဟောလိုက်တာပါမှန်ပါဘူးဆောင်းဟောတဲ့အိဗယ်ပဲတဲ့ရင်မြင်လိုက်ပါနဲ့ခန္ဓာကတကယ်လိုက်နေတယ်လို့မြင်လိုက်ပါနဲ့မှန်ပါဘူးတော်ကြပြပါဆံတော်တဲ့အိဗယ်နော်မှန်ပါတိုက်ရိုက်ယူလိုက်ရင်မှန်ပါမှားသွားမယ်ဆိုတာသဘောကျပြပါဒါဖြင့်တပည့်တော်လှုပ်တဲ့ကံတွေဟာအဟောတိကံပဲဖြစ်ရတော့မလားဖရာလို့ဒကာဓမ္မတွေကမေးဖို့မလိုဘူးမှန်ပါ
အဲ့ဒါမှတော့အဟောတိကံလည်းရှိတာပဲအဟောတိကံမဟုတ်တာလည်းရှိတယ်ပဲလို့ဘုန်းကြီးကပဲဖြေထုတ်ပါတယ်။အဟောတိကံလည်းရှိတာပါပဲ။ဘာကြ။အဟောတိကံမဟုတ်တာတွေရော။ရှိပါ။နော်အဟောတိကံမဟုတ်တာအဟောတိကံလည်းရှိပါသေးတယ်ဗျာ။အဟောတိကံမဟုတ်တာတွေကတော့ဘယ်လိုများပါလိမ့်မလဲလို့မေးတဲ့အခါကြားလို့ရှိရင်ဒီကံအဒီမှာပဲချုပ်။ဆွမ်းတော်တင်တဲ့နေရာမှာဆွမ်းတော်တင်တဲ့စေနာကံလေးကဆွမ်းတော်တင်တ
ကျင်းနာကံလေးရမြတ်တာဟုတ်တယ်ဆေနာကံလေးရမြတ်တာဟုတ်တယ်ဆေနာကံလေးရရှုပ်ရပဲသူဘယ်နည်းနဲ့မှဘတ်တော်နောက်လက်နဲ့မလိုက်ဘူးဂျင်းနပ်ပါဂျင်းနပ်ပါမလိုက်ဘူးဆိုတော့သေးကြလားသေးကြတယ်တိုက်ရိုက်ရင်လိုက်တော့တိုက်တဲ့တိုက်ရိုက်ပြီးမှဒေသနာတော်ပုဂ္ဂိုလ်တတ်တော်မငယ်ပဲနဲ့အမှန်ကိုပြောဟောပြီးဒီကလာရိုက်တော့မလိုက်ပါဘူးမှန်ပါဘယ်ဥက္ကံကြီးတဲ့ဂျင်းနပ်ကဂျ
นั่นแหละไงก็ไม่หิบอย่างไรนะมาไล่จะเตยจ่าได้มั้ยเตยจ่าได้ว่าเจ้ามาไล่ตรงนั้นไม่ได้ไอ้ไข่จ่าโอ้นันนมาแล้วพี่อนัตตาแล้วพี่นี่ลูกปกโกตัตวะน่ะ ตบะจ๊ะครับครับดาเพียงพระอริยะรู้ปิกาโหติกันเพียรเรามล่ะลูกไม่รู้โหติกันเนาะเพียงแต่ไกลมาลูกนิพพานไม่อยากเตยโหติกันเนาะไม่ผิดเตยบ่ครับครับปราบริยะวินิยะกันเนี่ยชี้เตยล่ะกูครับครับอุปปิสสะวินิยะกันเนี่ยชี้เตยโหติกันน่ะไม่ผิดป่ะกูลูกบุญนี้ก็เลยผิดป่ะตบะจ๊ะครับตูรอดมาไล่กันมาเว้ยครับครับ ดูแล้วมาไล่ด่ามันบ่เว้ยสรุปว่าบ่จักครับได้ดาเพียงตูมาไล่แม้เนี่ยเบลุเนี่ยตะบี้เลยโอ้ชุบไปบ่เลยมะแลลูกไม่บ่มะรู้ครับโอ้ดีโลดีโลดีการมาดิมาลุนายุ่งเนี่ยลุเสรณารีหุตอลุตานันบ่ได้เสรณารีหุตอนั่นเสรณารีหุตอนั่นก็นี่ไปกายกันเนี่ยลุไล่ตั้งไล่ไปไล่กันไล่นะ ແລະກາຍການສະເລກາຍການງາເສດນາກາຍະດວາມາຜິດໂຕຍຸກດຍາດີກໍບໍ່ປາບໍ່ປາບໍ່ວິສີການສະເລດນາຫມູລະບໍ່ປາບໍ່ອະຕັນນີ້ກະຍຸກເດບໍ່ວິສີການໂຕຈະມະນໍການສະເລມະນໍການມັນຫມູລະເອຕຸນະພະສາດະຈິດະມະນໍຍຸກດີກະບໍ່ຊິບໍ່ຊິບໍ່ເອເສດຈະປ່ຽນປ່ຽນປີດີກະລະແລະມະນໍຍຸກດີກະລະຊິເຍປາບໍ່ເອີ້ລະດີນາຫຍັງວ່າ ဒီနေရာမှာပဲချုပ်တယ်လို့ဗျာဓမ္မတွေအဆုံးဖြတ်ချာမှန်ပါဘုရားဖျားရှိခိုးတဲ့စေနာရောရုပ်ရောဖျားရှိခိုးနေတဲ့ချုပ်မှန်ပါဘုရားတရားနာတဲ့စေနာနဲ့တရားနာတဲ့ရုပ်ပါချုပ်ပါဘုရားတရားနာတဲ့နေရာမှာပဲချုပ်ရပါတော့မှန်ပါမနှောတဲ့မှာဝေါမျှကိုပြီးတဲ့ကာလနေတဲ့ဘုရားလူကြလို့ဝေါမျှတဲ့စေနာလေးတွေတန်ခါလူကြလို့ဝေါမျှတဲ့စေနာလေးတွေဝေါမျှတဲ့စိတ်နဲ့ဝေါမျှတဲ့သောမနာသာ
ဘယ်လိုဖြစ်ရမှာတော့လို့မေဖို့မလို့ဘူးလားလို့ပါတပည့်တို့အကျိုးပေးတွေကလည်းသင်ချာဗျာအိုးတရားဓမ္မတို့သူတော့မလိုက်တာမှန်ပဲသို့တော့သူနဲ့အလားတူပေါ်တယ်လို့သာမှန်တယ်မှန်ပါလိုက်တာကဟိုမှာအလားတူပေါ်တာမှန်ပါလိုက်ကြမလိုက်မှန်ပါဘာကြကြောက်လိုက်တော့လိုက်ကြလားမလိုက်ပါဘယ်လိုပေါ်ပါလဲအလားတူပေါ်ပါဒီမှာသဏ္ဍာန်ရှင်းရှင်းနိုင်ရုံနဲ့သဏ္ဍာန်ရှင်းစေနေနဲ့သဏ္ဍာန်ရှင်းရှင်းရုံနဲ့ဒီဘဘချိုးဟောပါပါလဲပြီးမှလူတန်းပေးကန်းခဲ့ပြီရှိတော့ဥမာဒီနိုင်ရုပ်ကဒီရင်ချုပ်ပြီဟိုမှာနိုင်ရုပ်ကလည်းဘုမသနာရှင်ရှင်စေနေတယ်သနာရှင်ရှင်နိုင်ရုပ်ပဲပေါ်ရတယ်သဘောကျလားဒါဖြင့်နေရာဓမ္မတို့အလားတူပေါ်တာကိုသာဆိုတာပါနောက်ကလိုက်နေတယ်ဆိုတာနေရတာလို့မှတ်လိုက်ချင်ပါဘူးနေရတာဆိုတော့ဆောင်းရည်ကနော်တကယ်တော့လိုက်ပါရဲ့မလိုက်ပါဘူးရှင်းပြရှင်းပါဒီဒါကြောင့်ဒီနေ့ကလည်းပြောခဲ့ရတယ်အနန္တရမြို့ကစိတ်တ္တရှိရိကာမှာပတုပ္ပန္နံစိတ်တ္တရှိရိကာဓမ္မနာအနန္တရဖြစ်ရှင်တ္တဖြစ်သောဆိုတော့အရင်နိုင်အရင်စိတ်စေတ္တချုပ်ပြီးကလာတဲ့နောက်စေတ္တနောက်စိတ်စေတ္တပေါ်လာပါဘူးမှန်ပါသဘောကျလားအရင်စိတ်စေတ္တချုပ်ပြီးခုနကလားဘာပေါ်ပါလဲ
Now say say they bobo. Dima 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 naib show pizikala. Now go ajar a barin a fibale. Now naib for a vesir a laribo. Baba. Roger. And the other naib got a deal in that. Come here. The other matter, father, I shim barbara. Kind and air, are you there? You are. Miro. Dabian. Oh, a laribo. Like it, should have wood. เปลี่ยนไปมาไล่กันอลารุปอหมดไล่แกลูกพระญาติปี้ละอนุช่องปี้ติกาละฮ้อไล่ขึ้นဖြစ်ပါတယ်စင်စစ်တော့ဖြင့်မလိုက်ပါဘူးอลารุปอရနဲ့တကယ်တော့မလို့ไล่တယ်လို့ခင်ရညာနဲ့မှာအဲညာနုတဲ့ပုဂ္ဂိုလ်တော့မှာဖြင့်ช่องပြီးဟ้อไล่ขึ้นဖြစ်ပါတယ်စင်စစ်တယ်ဖြင့်ဒီမှာလို့တဲ့နိုင်ရည်ဘူဘွားဟိုခဏဒီခဏတော့မလိုက်ပါဘူးလို့မှတ်လိုက်ပါဘူး เย็นน่ะล่ะไล่แกล่ะไล่ครับมาไล่แล้วก็เนี่ยตุตติတော့แก้มมาล่ะဆိုတော့อลารุบ่ได้ขึ้นไล่တော့อ๋อだเนี่ยอลารุบ่ได้ขึ้นไล่တော့สการะมะรู้ชุบตาแล้วผ่านมั้ยอลารุขึ้นตาแล้วผ่านมั้ยဆိုတော့อุษเสรได้ที่ก็ชี้ได้ไม่ใช่ครับだเนี่ยมาไล่ตาติรู้ตัตตระขึ้นมาได้ครับบ่ว่าจ้ะครับอลารุบ่ได้ติอ่ะทะเพียงอ๋อปัตติ อาจารย์ปูเลยတော့แท้နေသေးတယ်ကိုဆိုတာလေးကတော့လဲရှိနေတော့ရောဥစ္စေရတိတိတယ်ရှင်းပါတယ်မှန်ပါဘူးတပည့်ကြလားမှန်ပါဘူးသတ္တရတိတိတော့ရှင်းပါမလိုက်မှန်းသိတယ်အတွက်ဥစ္စေရတိတိမလိုက်မှန်းသိတယ်အတွက်သတ္တရတိတိညံပြေလို့မရဘူးဥစ္စာအမှန်နုညံ့နေတရားမလိုက်မှန်းသိတဲ့အတွက်အလားဘောရာသိရတဲ့အတွက်ဥစ္စေရတိတိအဲ့ဒီလည်းညီမလာတယ်တရားဓမ္မတို့ အတည်ကြီးတဲ့တော်လေဆိုတာဖြင့်သိသိချာချာမှတ်ဖို့ပဲမှန်ပါဘူးတဲ့လား